အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာနှလုံးလမ်းကြောင်းရဲ့အကြောင်းလေးကိုပြောပြချင်ပါတယ်ခင်ဗျာနှလုံးလမ်းကြောင်းကဂွားပုံစံမျိုးဖြစ်နေမယ်တစ်ခုကဂျာတာပလီဂျူကုံနောက်တစ်ခုကစနေဂျူကုံမှာရောက်နေခဲ့မယ်ဆိုရင်အချက်နဲ့ပတ်သက်ရင်တယူတန်ဆန်လုံးတယ်ကိုစိတ်ချမ်းသာရေးအတွက်ဆိုရင်သူများကိုခုတော့လောက်ရမှာကိုလုံးဝဝန်မလေးဘူးချစ်သူတယောက်ထဲနဲ့လည်းမတင်းတိမ်ဘူးရည်စားအများကြီးထားရမှာကိုဝါသနာပါပြီးဂုံယူနေတတ်မယ်ကိုယ့်ရဲ့တစ်ဖက်သက်အနိုင်ယူလို့မှုကြောင့်အတ္တကြီးမှုကြောင့်တာယာတဲ့အခြေရေးကိုတော့ဖန်တီးလို့ရမှာမဟုတ်ဘူးနှလုံးလမ်းကြောင်းကနေလက်ညိုခြေရင်းပိုင်းကိုခွဲထွက်ပြီးကော့တက်သွားတဲ့လမ်းကြောင်းကိုဘားတစ်ချောင်းဖြတ်ပြီးချက်ချေကပ်ပုံစံမျိုးဖြစ်နေခဲ့မယ်ဆိုရင်အခြေကိစ္စနဲ့ပတ်သက်ပြီးတော့အဆက်တကွဲအကျိုးနဲ့နာမည်ပြတ်သိခါကြမယ်ကိုယ်တကယ်ချစ်မဲ့သူတွေကကိုချစ်သလောက်ကိုယ့်အပေါ်ပြန်ပြီးမေတ္တာမတုံ့ပြန်တတ်ဘူးကိုကဘလောက်ချစ်ချစ်ကိုယ့်အပေါ်မှာနစ်လိုမှုရှိကြတာမဟုတ်ဘူးစိတ်ညစ်နေရမှာပဲဘယ်လောက်အထိဖြစ်နိုင်တယ်လဲဆိုရင်အသက်သေဆုံးတဲ့အထိကိုအဲ့ဒီချစ်ပြတနာနဲ့ဖြည့်ရှင်းရင်ဆိုင်ရတတ်မယ်အချစ်ကိုဦးစားပေးလွန်ကဲသူတွေရဲ့လက်မှာဒီပုံစံမျိုးရှိနောက်တစ်ခုကနှလုံးလမ်းကြောင်းကနေအကိုင်းခက်လိုမျိုးဆင်းချလာပြီးဦးခေါင်းလမ်းကြောင်းနဲ့အသက်လမ်းကြောင်းကိုဖြတ်ကျော်သွားမယ်အဆုံးမှာဂွားလေးတစ်ခုလိုဖြစ်နေမယ်ဆိုရင်ချစ်သူတယောက်တည်းထားရတာကိုမလုံလောက်ဘူးထင်နေမယ်နောက်ထပ်ရည်စားဖြစ်ဖြစ်အမြောင်ဖြစ်ဖြစ်ထားရမှနေပြော်တဲ့လက်မျိုးကိုကလည်းမကောင်းဘူးကိုကိုလာပေါင်းတဲ့သူကလည်းဟန်ရှိပြီးအဆမ်းရှိတဲ့သူမျိုးအစပိုင်းမှာအစဉ်ပြေတော့မလို့နဲ့ဆက်လဲဝင်ဖေမမဲခင်ကဆိုတဲ့စကားလိုမျိုးပဲကိုယ်ရဲ့ကွာပြက်စဲကြလေတည်းလို့ပြောရမယ်လက်ပိုင်စီမျိုးပါပဲနှလုံးလမ်းကြောင်းဟာဦးခေါင်းလမ်းကြောင်းနဲ့ဝေးกว่าပြီးလက်ချောင်းများဘက်ကိုနီးနေခဲ့မယ်ဆိုရင်သူချစ်တာမချစ်တာမသိဘူးကိုဘက်ကချစ်နေရရင်ပြီးရောပဲကိုချစ်သူကတခြားသူနဲ့တွဲသွားတွဲလာလှုပ်ပြီးစကားလက်ဆုံကြားနေရင်လည်းမကြိုက်ဘူးမနာလိုတဝန်ကြောင်စိတ်ကြီးမယ်ဒါပေမဲ့ကိုချီတိုင်ပြန်ရောက်ရင်ကိုနွားဆိုသလိုပဲအဆအဆအယယာခွင့်လွတ်သီးခံအနစ်နာခံပြီးဒုချစ်တာကဒီလိုမျိုးပါလို့အချစ်ကြီးချစ်တတ်တယ်နှလုံးလမ်းကြောင်းကနေပြီးအခုလိုခက်လက်လေးတွေဖြာဆင်းနေကြမယ်ဆိုရင်ကိုဖြစ်ချင်တာတွေကတိတ်များနေတယ်ဘသူကမှမငဲ့ဘူးကိုလှုပ်ချင်တာပဲကိုသိတယ်တကူကောင်းဆန့်တယ်တော်သားကြည့်ပြီးအမြဲတမ်းအနိုင်ယူရင်စိတ်ပဲရှိတယ်။ဒီခန့်စိတ်ခေါင်းပါလို့နဲ့သစ္စာပြည့်ဝင်ဖို့လဲဝန်မလေးတတ်ဘူး။အစွဲအမြောင်ထားခြင်းစိတ်ရှိတယ်။အသေးဆက်ဆက်လေးတွေးလို့ကတော့ငစိမ့်မြင်ရင်ငကင်ကိုပြစ်တော့မှသိကြလုံးတယ်။ဒါပေမဲ့ကိုမွေးတဲ့မီကိုမငြိမ့်နိုင်ဖြစ်ပြီးကိုကိုပြန်လောင်တတ်တယ်။နောက်တစ်ခုကအခုလိုမျိုးနှလုံးလမ်းကြောင်းမှာဆက်ဆက်မှုမရှိဘဲနဲ့ပြတ်တောက်နေခဲ့မယ်ဆိုရင်ကိုကြောင့်ကိုကိုအချစ်ကြီးချစ်တဲ့သူတွေတောကဒုက္ခရောက်ရတတ်တယ်။ရမက်ကြီးတက်တယ်အချစ်ကိစ္စနဲ့ပတ်သက်ရင်အလျှော့မပေးတတ်လို့ကိုကိုတိုင်ကလည်းစန့်ကျင်ဘက်လိန်အပေါ်မှာတာယာကြီးနူးမွေးလျော်တက်တယ်နောက်တစ်ယောက်လောက်ထားခြင်းနဲ့အခုစီချက်အခုဟမ်ဘာဂါဆိုလိုမျိုးခလေးဆန်ဆန်နှွဲ့ဆိုပြီးဖောက်ပြန်တက်တယ်အဲ့ဒီလိုနေရမှပျော်နေတက်တယ်အလိုလိုနေရင်အလိုမချဖြစ်ပြီးဒေါသဖြစ်လွယ်တယ်အခုလိုမျိုးနှလုံးလမ်းကြောင်းကနှစ်ထက်ကြီးဖြစ်နေခဲ့မယ်ဆိုရင်ဒီလိုလက္ခဏာမျိုးကရှိတော့ရှိပါတယ်ဒါပေမဲ့တော်တော်ရှားပါတယ်ဘယ်တော့ပဲစိတ်အနှောင့်အယှက်တွေးတွေးအသေးမှတယ်ခံနိုင်ရည်ရှိတယ်အချစ်ကြီးလို့အမျက်ကြီးပေမဲ့တလင်တမယာစနစ်ကိုလိုလားသဘောကျတယ်အမျိုးအမြင်ကြီးပြီးတီးခံနိုင်စိတ်ရှိတယ်အချစ်နဲ့ရင်းနဲ့ဘဝတစ်ခုကိုခိုင်ခိုင်မာမာတည်ဆောက်လို့စိတ်ရှိတယ်အပြင်းစရာအချစ်လို့လည်းပြောလို့ရတယ်ကိုထင်းရင်ကဒင်းဆွေနန်းဆိုသလိုကိုယီမန်းနဲ့ပန်းကိုကြားလို့ကတော့ဘယ်သူမှဂရုမစိုက်ဘူးသူများတကအမြင်ကက်လောက်အောင်အချစ်နဲ့ပတ်သက်ရင်ရင်ဆိုင်ပြေရှင်းရဲတယ်နှလုံးလမ်းကြောင်းအကြောင်းတစည်းတစောင်းဆိုတဲ့အကြောင်းအရာလေးကိုဒီမှာပဲခဏလောက်ရန်နာခွင့်ပြုပါခင်ဗျာ။နားဆင်ပေးတဲ့မိတ်ဆွေများအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်။အားလုံးဆွေလန်းချမ်းမြေ့ကြပါစေ။